ဟုတ်ပြီနော်အဲ့ဒါဆိုရင်ဆရာဘောနော်ကကြီးလေးနဲ့တောက်ပြီးတော့ဖြတ်လိုက်မှာပေါ့နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ဆရာဘောနော်နောက်ထပ်တစ်ချမ်းကိုလည်းအဲ့လိုလေးတောက်လိုက်မယ်နော်ခုနကဆရာပြောလို့ပဲတောက်လိုက်ပါနော်